Ere wa do, ere ha do, Namo namo dadang, namo dadang, ere wa do, ere ha do, Namo dada Bhagavado Arahato Samadhamo dada Dada Okay, don't miss me. Alo, mingala ba? Mingala ba? Okay, ba. Jono lo pi kere abaga tinyawara ko misa kere kama. ที่เลี้ยงอะไรดีอาตาอุริสากามิฮาริเอเนริเชบันติสังอาดาฮาชิวาอันเนคุณพิจารณาจังหวะวัตถุเลโกเบซาต้องพิจารณาเดียวเอเนริที่เป็นกระดูกตะคุโมกันโยกูดันสังยันนู่เดอากงดีสุบิดอทารินอปิญญาวาระมาข้องสังเปียสีกาสิบสี่สี่เดียวอาเพียงส่วนหนึ่งกุมโยสีเดียสเดียจังทำให้สิบปีเกเรอปะกะโยเกบีอาจารย์ที่เราข้องสังกุข้องสังกุมโยเรามามาตาฮาซาดามโยสังอาบีสี เฮดีทหารเอ็นนี่กันวิบันฮาเอ็นซ์แม้แต่วิเอออาวิแม้แต่หาสังอาเรนสูบิดอทหาซาดามิวสังอาบีซีซีเรนเนียมาเนี่ยรู้ตัวเย่เตยุกอันนี้ถ้ายากอันนี้ถ้าวจีบิดอมีอะไรถ้าซาดามิซีก็ถ้าจีสูบิดอเนี่ยไม่เป็นไรไอ้ถ้าจีก็เลือดดีสิเดถ้าหนีเอออาวิแม้ลีเย่ถ้าจีสูบิดอถ้าซาดาเนี่ยเดียอาทิอาวิกันได้ ตัวก็ตัวเย่ตัวยกอันนี้ถ้าอาเป็นยากอันนี้ถ้าอาเป็นยาเรื่องจังตัวก็ถ้าจีสูบิดอเนี่ยไม่เป็นไรนะดูดียาถ้าหาเลยเอ็งยาวิบะแต่วิบะลีจะถ้าหาเลยเอ็งยาวิบะก็แต่เบียวดาวิบียวดาดาริกาโร่นะดูถ้าจะได้จีเนสายนะดูกันนั่นเลยยากอันนี้เรื่องจังตัวก็ถ้าหาเลยลูกบิดอเนี่ยเป็นไปเบ้นะดูเนี่ยไม่เป็นไปเก็บอะไรนะถ้าหาเงี้ยคนเนี่ยเป็นสีเฮดีกันหาเอ็งเซ เมื่อกันทหารเงี้ยเมื่อกันทหารเงี้ยสุบิดอจินารุธาทหารจะได้เงี้ยคนในบิซีเฮดูอธิบดีกรรมมหาราเอเนรียสานะเมกาสุบิดอทหารจะได้เงี้ยอะไรมาจินารุธีกันเรื่องบังกาทหารจะได้เงี้ยคนในบิซีเดียมาตัวเดินชาสยามลีเน่ความมีสิรุอารมณ์ปุจโจเกิดดีด้าเนาะไอ้มาตัวเดินชาสยามมาจินารุธีดูโกจิเดียร์ขามาตัวเดียดีกับบิซีเดียร์เราเฮจับบ่าวเอ เอ้ยเอามาจินารุปูโจเรียกาสูยุพเดียกาจินารุดีดัมโยเดียกันนะดีดีเบก้าดูดียากว่ากาพิเศษบันเดียกาตาบิดอสปูโจยาเร่ดัมโยเดียกันนะตาให้เสด็จใจอยู่ตาบิดจันทร์กันมาใจอยู่อาจัดโตให้ชาวบ้านสุบิดอความไม่เจอเอลูสุกยาเร่ก่อนนะเอลูปูโจกยาเร่ปูโจก็บิดอตาลีดีความไม่เจอเฮ็ดฮาซาดาเนี่ยบัดเดียบิดอดีเงี้ยคนเดียบิซีบ่เงี้ยคนเดียบิซีปีเกเรียประการความไม่เจอเปียวเกบี ยังไงเรียกมาดาลีดีเปียนบิโยจีบิโยเนาะดาลียาวปุโรทับเนาะเฮดูบิซีอีตัวเดินจาวาระนายเนาะตามเดียวเดียกันนะตามวิสัยทัศน์ที่จะเนี่ยกำจายอยู่อาจจะต่อให้ชาวบ้านที่ยาดูบิซีเฮดูบิซีเฮดูบิซีแต่ต่อแต่ยาดูบิโกเป็นชาติดาดาฮาบิซีเลจิเชนเนี่ยที่เองแม่บ้านเสน่ห์ฮูดีบิซีเอสเน่ฮูดีรีโอเคทางการจีนมาดู เฮดูกามาฮาราเอเนียสานามเมกาที่ก็อาเป็นเนาะจังรู้ที่สิ่งที่อะไรเรียกว่าเป็นจิตใจเดียกามาจังรู้ที่เฮดูมาที่ก็อาเป็นเนาะเฮชาวบาบเนาะเฮชาวบาเป็นสิ่งที่อะเราก็จะมองว่าอะไรบ้างอะไรจะอามองว่าเป็นเฮชาวบาไอเฮชาวบาโก้จังรู้น้องก้าตัวเย่ตัวมาก้าสุดเลยตัวหมดดูเด้เป็นสิ่งเนี่ยตัวจีเรกามาอธิบดีเด้อธิบดีเดียมาเลยอธิบดีเดียโก้ชาวนาอุริยาเสด็จวิมานดาสุดเลยอธิบดีเดียโก้ต้องมาเรียมาเลย ให้กับปานีได้ที่เดียวจังตัวเลยให้ชาวบ้านที่มีอาการแบบนั้นที่มีเรียนปานีเนี่ยบอกว่าให้บุญนั้นเป็นเดียวจังรู้ตัวพิจารณาได้แบบนั้นตัวเดียวพิจารณาที่เดียวกันมาที่บริเอเนียเมกาสุบิดอังเอเรก้าต้องพิจารณาแบบนั้นอาจารย์รออาจารย์เนี่ยอะไรก็รออังเอปานันมันเนี่ยอารมณ์ตัวอะไรพิจารณาเส้นเลยเหมือนเนาะสิบสี่อย่างอารมณ์ปานีเมื่อไหร่ก็อาจารย์บริที่พิจารณาตัวมาเลยว่าดูเรื่องตัวบ้าบ้าเนาะสนาอุริยาเสด็จวิมานดาสุบิดอเนาะอะไรอะไร ถ้าเราการกันมาตัวเสียชีวิตก็เลยเสียหน้าสุบิดอทำให้เสียรูปีกันเลยแบบก็อารมณ์กูจะเกิดจากกูจะเกิดบีดอทารีบอเนาะเนี่ยเราได้
ဟိုနဲ့လေညာလိုဇရာစရုပန်ရဲ့ညာလိုဒီဇရာနေနဲ့လေတင်ချာတင်ချာဇရာပုံစံနေနဲ့လေသွားမယ်ဆိုပြီးကြတဲ့အဘကလည်လာခဲ့ကြတယ်ဒီတူနော်ဒါစိတ်စစ်တဲ့တိစ္ဆာကတံပြုတ်တဲ့ခန္ဓာကာကြီးကဓာတိပိစိတ္တဇာအတိုက်စိတ္တဇာရောခါဝေးကအတ္တပိတံလေကမ္မဇာယုဆိုပြီးတော့နော်ဒီလိုမျိုးလည်လာခဲ့ကြတယ်လည်လာခဲ့ပြီးတော့ဒီဟာလေးတွေကိုဝယ်ပြန်ပြီးတော့သောပအောင်ကြည်ထားရမယ်အဓိပတိဆိုရင်လည်းပဲဒီလိုမျိုးဒါတာတိပတိစေတဇာယုတ်နောက်တမ်းပြတဲ့ခန္ဓာတာတိပတိစေတဇာယုတ်ကိုကျေစုပြုတယ်ဒါကတော့စိတ်နဲ့စေတသိက်ပြန်ပြီးတော့ခွဲထားပြီးသားပေါ့နော်ဒါလေးတွေအဲကြတော့နံအာဟာရအာဟာရအိန္ဒိယနော်အာဟာရအိန္ဒိယဇာနာနော်အဲဇာနာဒါကြီးလည်းပြီးခဲ့တဲ့အပကဇာနာမှာတမ်းပြတဲ့ခန္ဓာစေတဇာယုတ်ပြည့်စုံကံစားရဝတ်တတော်ဆိုပြီးတော့ဒီဘက်ကဟာတွေကိုကြည့်ပြီးတော့အောက်ကဇာလေးကြည့်ပြီးတော့ပူဇော်ရင်လည်းရတယ်အထက်ကစာသားတွေကြည့်ပြီးတော့ပူဇော်ရင်လည်းရတယ်နော်ဒီမှာမျိုးအဓိကအပြင်တော့ဒါလေးတွေကိုယ့်ရဲ့နှုတ်ထဲမှာရထားဖို့အဓိကနော်ဒါမက်ကနော်မက်ကမှာအဲဒီမှာအောက်ကဇာတ်လေးကြည့်နေရတယ်တံမြိုတဲ့ခန္ဓာနော်ကာကြီးရကာကြီးမှာညီမတို့မက်ကဆိုတဲ့သဘောတရားမှာတာဟိတ်ဆိုတဲ့သဘောတရားပါတာပေါ့နော်နော်သူဟိတ်ဟိတ်ရှိတဲ့သဘောတရားတွေကိုမှမက်ကင်ထိုက်တာဖြစ်တဲ့အတွက်ကြောင့်နော်အာရီတူကေမက်ကင်ငါးနာလဗန်လေးဆိုပြီးတော့နော်အဲမှာတာဟိတ်စေတဇာယုတ်ဆိုပြီးတော့အဲဒီမှာကာကြီးခါဝေးကိုတာဟိတ်ဆိုတဲ့သဘောတရားလေးထည့်ပြီးတော့ပူဇော်ရဆွေးရတယ်ပေါ့နော်အဲပြီးတဲ့အခါကျွန်တော်တို့ဒီပညာဝါဒသဟငယ်မှာမမတို့ပြီးခဲ့တဲ့အပတ်ကဒီပါဠိတော်လေးနော်ပါဠိတော်လေးအစမ်းအနေအပြင်ဆိုခဲ့တယ်ပူဇော်ခဲ့တယ်အဲ့ဒီမှာပါဠိတော်မှာမှာတင်ချာတတ္တလို့ပြောတဲ့အတွေ့အကြောင်းနော်တင်ညာတတ္တဆိုတာကုသလောကုသလတ္တကတင်ချာနံပါတ်1ပေါ့ဗျာနောက်ကကုသလောအပြာကတ္တကနံပါတ်2ကုသလောကုသလအပြာကတ္တကနံပါတ်3နော်ကုသိုလ်ကိုမူတည်ပြီးတော့ကုသိုလ်ကိုအကြောင်းပြုပြီးတော့နောက်မှာကုသိုလ်တွေဖြစ်မယ်နံပါတ်1နောက်အပြာကတ္တဆိုတဲ့စိတ်ကြောင့်ဖြစ်တဲ့ရုပ်တွေဖြစ်မယ်ဒါနံပါတ်1နောက်ကုသိုလ်ပြာကတ္တဆိုတဲ့တံပြုတ်တဲ့ခန္ဓာဒီလည်းဖြစ်မယ်စိတ်ကြောင့်ဖြစ်တဲ့ရုပ်တရားလည်းဖြစ်မယ်ဆိုရင်အဲ့ဒါကကုသိုလ်နဲ့ပတ်သက်ပြီးတော့သင်္ချာ3ချက်ပေါ့နော်သင်္ချာ3ချက်အဲ့လိုပဲတဲ့အာကုသလပရအာကုသိုလ်ကိုအကြောင်းပြုပြီးတော့လည်းသင်္ချာဘယ်လိုချက်လဲဗျာ3ချက်နော်အာကုသလောအာကုသလတအာကုသလောအပြာကတ္တအာကုသလောအာကုသလာအပြာကတ္တနော်အာကုသလာအပြာကတ္တဆိုပြီးတော့သင်္ချာ3ချက်နောက်တစ်ခါအပြာကတ္တနဲ့ပတ်သက်ပြီးတော့သင်္ချာကတစ်ချက်တည်းပေါ့နော်အပြာကတော့အပြာကတ္တဆိုပြီးတော့အဲ့လိုပုံစံမျိုးအပြင်ကုသိုလ်လေကုသိုလ်က3ချက်အာကုသိုလ်က3ချက်အပြာကတ္တက1ချက်အလုံးပေါင်းလိုက်ရင်9ချက်ပေါ့နော်အဲ့ဒါကိုသင်္ချာသတ္တဆိုပြီးတော့နော်သင်္ချာသတ္တဆိုပြီးတော့ကျွန်တော်တို့အရင်ကြောက်ပူဇော်ခဲ့တယ်ပေါ့နော်အဲ့ဒီမှာညတို့ဒါကဟေတုပစ္စည်းရရင်ကျန်တဲ့ပစ္စည်းတွေလည်းဒီပါဠိတော်ကဓမ္မမစ္စတို့ရပြီးရဖို့ကလွယ်ကူတယ်ဟေတုနေရာမှာအခြားဟာတွေထည့်ရအောင်လို့နော်ကုသလောဓမ္မောပထမဦးဆုံးကကုကုပေါ့ဗျာနော်ကုသလောဓမ္မောကုသလတ္တဓမ္မတာဟေတုပစ္စေနပစ္စယောအဲ့ဒီဟာလေးဓမ္မမစ္စတို့ဒီကုသိုလ်တွေအဲဒါလေးပူဇော်ကုသိုလ်သုံးချက်လေးပူဇော်လိုက်အောင်နော်အားလုံးပူဇော်လိုက်အောင်ကုသလောဓမ္မောธรรมโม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 
ิเซโยเตนะปิเซโยกุตลาเฮดูตลาเอเฮดดููสิดไาซธรดรมาุทานมุาตนะานะนะรรููปปาาเนนะสิดาเฮดูเอปิเซดูยนะสีนะปิปเซิเซโยโยนอเดเจกูเดโลธรรมโุธรรมโมกุตกลูเดตลาาสตาาสปายากสตลาากสะดาาสตาาสาธรรวมาสนาาธรรมตาเฮดเอูปิเซดูยนะปิเซยนะปิปิเซเซโโยยนะกูตเดาลาเฮเฮดดููตลาเฮดูตัมประโยชน์เดกนาามนยะุขตันกธา์รนะขันธานะสิดาตมุทาสินาดนาิสสมาุทรูาปนาะนะนิสารูปานะเฮดูเฮปิเซดูยนะปิเซปิเซนะโยปิเซโยเออดาริยะจังหวะรู้กุตละบราเนี่ยกปุัตตติปิลโะรตินชาต้องเจ็บปอบ่ะเนาะตินชาต้องเจ็บกุตโลต้องเจธ็รบรมโมสุดาก็จังหวะรู้กัตตาปัตปอเนาะดาอาจองเตียปอเนาะอาจองเตียครับเนาะกุตละตะธรรมตะสุดาก็ตัมปะรังปัตอโจเตียเนาะอโจเตียเอตุปิอสจิูณาเตปิสยโยสุดาก็กระไรปัตเนาะสินในเนี่ยปิสิปิสยาตัตติเดโหชุบ่ะในอเนธามิ
อ๋ออากาอนุวาระเดี๋ยวมาเลยถ้าพี่ดูคนเดียวกันมาเลยเบ้ถ้าก็รอตามันเนี่ยอาเป็นวิธีเดียวกันนะก่อนนะคู่ตัวเนี่ยคู่ตัวกูจิตุบีเลยไอ้มาเบ้คู่ตัวเลยอาเบ้คู่ตัวจิตุบีเลยส่วนคู่ตัวละเหตุดูเลยถ้าก็เดี๋ยวเรากระดาบก่อนนะแล้วโอ้บาลีตัวเดียวพัดเดียวกันมาไอ้รุ่นนี้ค่อยพี่ดูยุพัดนะคู่ตัวละเหตุดูนี่ลีเจ็บก่อนนะตั้งเป็นยุทธการนะขันดานะถ้าก็ตั้งเป็นแบบขนาดใหญ่ละเหตุเบสิลาเบสิโยถ้าเจอรู้โอ้กระดาบเก๋ตั้งเป็นแบบเก๋กระไรเก๋เลยไอ้รู้ดิขนาดโอ้คิดได้ขนาดเลยเยอะบิดอ่ะค่อยจะบิดอ่ะถ้าไม่เจอรู้ปูจอมาปูบิดอ่ะปูบิดอ่ะที่ยอดเด็กวะนะกูเลยปูบิดอ่ะโอ้อายาปายาพี่เด็กวะนะไอ้รู้ไหมคุณเดลอดามอาญากระดาษดามาดาเหตุเบสิลาเบสิโยกุฎละเหตุนะสาปะเจตสมุทฐานานะรูปานะตากตัมปะรัมปะเหตุปิเสยนะปิเสยโตตากะอาจารย์เตยาตากะดูเตยาเนาะนาวซงเปกะรอตุเยสินไนเนปิเสยตัตติโกเปียวเดกะไรปะลิโปนาวกุฎละธัมโมกุฎละตะสาอภยากะตะตะสาธัมมะตะเหตุปิเสยนะปิเสยโยกุฎละเหตุตากะญโลกัตตาปะตัณโยตกานังขันธานังสิระตมุฏฐานานิสสรูปานังไดดินะคูปองเลมะเราตัมปะรันปัสဆိုလဲကျွန်တော်တို့အကျိုးတရားပေါ့အကျိုးတရားနောက်ဟေတုပစ္စေနာပစ္စယောကကတိုင်းပတ်လို့ခေါ်တယ်အဲရှင်နံနဲ့ပစ္စယတ္တိကိုပြောတယ်ပါဠိလေးပေါ့အဲကြတော့ဒီကုသိုလ်အတိုင်းပဲအကုသိုလ်ကလည်းအဲ့တိုင်းပဲကုသလနေရာမှာအကုသလထည့်လိုက်အောင်ပဲနော်အကုသလောအဲ့ဒီအကုသိုလ်လေးပူဇော်ကြည့်ပါအောင်အကုသလောဓမ္မောอากุตโลธัมโมอากุตโลธัมโมอากุตนาตาธัมมะตาเหตุเหตุสิงนาเอเสโยเหตุปิสิงนาเอเสโยอากุตลาเหตุลาเหตุตะระยุตตะกาตะขันธาเนเหตุปิสิงนาเอเสโยเอเสโยอากุตานังขันนันเฮดูปิสีนะปิสีโยโอเคไลน์มาก่อนเนาะจ่าเลยเนาะนาวอากุตโลอภยากตะตะอากุตโลธัมโมอากะตะธัมมะตาอยากะตะตะธัมมะตาเหตุปิสีนะปิสีโยปิสีโยอากุตละเหตุไตรธรรมฐานะนะรูปานะเหตุปิสสยนะปิสสยนะปิสสยนะรูปานะเหตุปิสสยนะปิสสยนะปิสสยนะถ้าเจอเราอากุตัวละดีกุตัวเนี่ยมาอากุตัวนี่แท้ได้ยังปี้วะเนาะပြောจนน่ะก็เราเจอเราဒီเนี่ยมากุตโลอภยากตะตากุตัวไหติยาฤกาเด้ตัวเนี่ยရှင်บอရှင်เบ้ဖြစ်တယ်စိတ်ကြောင့်ဖြစ်တယ်ယုတ်တရားတွေကိုကျေးဇူးပြုတာပေါ့เนาะယုတ်တရားဆိုတော့ญาကတပေါ့ကုသိုလ်အကြောင်းတရားကြောင့်เนาะကျွန်တော်တို့ယုတ်တရားဆိုတဲ့ญาကတဖြစ်တယ်အဲ့လိုပဲအဲ့နေရာမှာအကုသိုလ်ဟဲ့ဆိုတဲ့အကြောင်းတရားကြောင့်အကုသိုလ်ကြောင့်ဖြစ်တဲ့ယုတ်တရားတွေကျေးဇူးပြုတယ်အဲ့ဒါကအကုသလောအပြာကတတနောက်တစ်ခါအကုသလောအကုသလာญาကတတအဲ့ညာလေးပူဇော်ကြည့်ရအောင်อากุตโลธัมโมอากุตโลธัมโมอากุตโลตัสสะอะยากะตัสสะยากะตัสสะธัมมะตังเอตุปิสสยินะปิสสยินะปิสสยโยอากุตละเหตุเหตุตัมปยุตตะกานะขันธานังสัจจะสัจจะตมุฏฐานานิสสรูปานังรูปานะปิสสยินะปิสสยโยเอตุปิสสินาปิสสยอถ้าก็เจอเราอากุตโลอากุตละอยากตะตาเนาะแล้วแต่ก็นอกซုံးไปอยากตะตัวจะสู้อยากตอยากตะตาอยากตอธัมโมอยากตอธัมโมอยากตะตาธัมมะตาเอตุปิสสินาปิสสยอเอตุปิสสินาปิสสยอวิภากาอยากตะกิริยาอยากตะเหตุยากตะธัมมยุตตะธัมมยุตตะกานังขันธานังสัจจะตมุฏฐานังสรูปานังเอตุปิสสยนะปิสสยออดิตังเดขะณีปิสสยอภาอะไรเสร็จပြီးတော့ปุจฉะละปริตังเดขะณีปริตัง
วิบากวิบากาปยากตาหิกันนิกันนิกันนิวิบากาปยากตาหินามยุทธกานังนันทานังกตัตตาสารูปานังเอตุปิสีนาปิเสโยเอตุปิสีนาปิเสโยดาจิโนรุดาเหตุอินิอะไดเนกะดาเนกะไรโนโกปิสีอาเลยอซาเปียงเลยอัจฉปิสีญาโกเลยดิโลเวปูโซโลยะบาเดอะจะรอเหตุปิสียะบีโซยินเจนเนปิสีดิเลอาลองอดุรุเวเดนารุอภยากะโนอภยากะตัตตะโซเรเนียมาอภยากะโนธรรมโมอภยากะตัตตะธรรมตะอภยากตะဆိုတဲ့ဝိပဿိတ်နဲ့ကရိယာစိတ်တွေကအကြောင်းတရားပေါ့ဗျာအဘယကတ္တဓမ္မတာဆိုရဲဝိပဿကရိယာเนาะဝိပဿကရိယာစိတ်တုပ္ပဆိုတဲ့စိတ်စတဲ့သိတွေတွေပါမယ်ဟာတကသူတို့ကြောင့်ဖြစ်တဲ့ယုတ်တရားတွေပါမယ်ပေါ့เนาะအဲ့ဒီဟာတွေကအကျိုးတရားပေါ့เนาะပိဋိပိစေနာပိစေယောဒါပိုးတိအခါမှာကြတော့တို့တို့အဘယကတ္တဝိပါကဘယကတ္တကရိယာဘယကတ္တဝိပဿကောကရိယာရောပေါ့ဗျာเนาะအရကပြိတန်နေအခါမှာကြတော့ဝိပါကပြကတာဝိဘေစိတ်လေးကဝိဘေစိတ်တွေကပေါ့ဗျာเนาะတမ်းတို့တက္ကနာခန္ဓာကရတ္တရူပနာသူနဲ့ရှင်ဘောရှင်ပဲဖြစ်တယ်စိတ်စတိသိတ်တွေရောညတို့ကရတ္တယုတ်လို့ခေါ်တယ်ညတို့ကိုနေရပြောခဲ့တယ်เนาะပြိတန်နေကံစားယုတ်စေတစားယုတ်ပြိတန်နေကံစားပုရိကံစားယုတ်အတညာတကံစားယုတ်ဆိုတဲ့အဲဒီယုတ်တရားတွေကိုပေါ့ဗျာယုတ်တရားတွေကိုအခုဒီနေရာမှာတော့ပြိတန်နေကံစားယုတ်တရားကိုကျေစုပြုတယ်ဆိုတော့ဒါကညတို့ဝိဘေဆိုတာကလည်းအပြာကတ္တပဲသူနဲ့ရှင်ဘောရှင်ပဲဖြစ်တဲ့ဝိဘေစိတ်တွေနဲ့ပရိဒေဏီကမ္မဇာယုတ်တရားတွေကိုကျေစုပြုတယ်ဆိုတဲ့သဘောတရားမျိုးတဲ့ကြောင့်အပြာကတ္တောအပြာကတ္တအဲကြောင့်ကျွန်တော်ဒီပါဠိလေးကိုဓမ္မမိတ်ဆွေတို့ကနော်အဲဒီဟာလေးကြည့်ပြီးတော့ပူဇော်ရင်လည်းရတယ်ရှေ့မှာပြောတယ်ဒီကဗျဒီဇာတ်လေးကြည့်ပြီးတော့ပူဇော်ရရနော်ကုသလောဓမ္မောကုသလတဓမ္မတာရာဟိတုဆိုဟိတုပေါ့ဗျာဒီဟိတုနေရာမှာအခြားဆိုရင်ဒီပိဆိုဒီပိပေါ့နော်ဒီပိပညာပြည့်စုံမှာသွားလိုက်မယ်နော်အဲ့လိုမျိုးအတကကုသလောဓမ္မောအပြာကတ္တဓမ္မတာကုသလောဓမ္မောကုသလတသာအပြာကတ္တဓမ္မတာဟိတုပစ္စေနာပစ္စေယောအတကကုသလဟိတုဒီလိုမျိုးနော်အဲကျွန်တော်တို့ကုသလတဆိုရင်တော့တန်တို့တကနာခန္ဓာနာမောသူတို့ရှင်မောရှင်ပဲကုသိုလ်တရားတွေကိုကုကူခြင်းအကျေတူပြုတာပေါ့နော်အကြောင်းတရားကလည်းကုသိုလ်အကျိုးတရားကလည်းကုသိုလ်ပဲနော်နောက်တစ်ခါဓာကတဆိုရင်အကြောင်းတရားကကုသိုလ်ဟုတ်တယ်နော်အကျိုးတရားကြတော့သူ့ကြောင့်ဖြစ်တဲ့ယုတ်တရားတွေပေါ့နော်အဲ့ဒါကကုသလဓာကတဆိုရင်အကြောင်းတရားကတော့ကုသိုလ်ဟုတ်တယ်အကျိုးတရားကြတော့သူနဲ့ရှင်ဘောရှင်ပဲကုသိုလ်စိတ်စိတ်တွေလည်းပါမယ်နောက်တစ်ခါယုတ်တရားလည်းပါမယ်ဆိုပြီးတော့ကုသိုလ်၃ချက်ဖြစ်တယ်လို့အကုသိုလ်လည်း၃ချက်အဲ့ဒါကဓာကတကြတော့ပဝတိဆိုတာကဘာမေ့စေတော့ဟိုပြီးခဲ့တဲ့ဘက်ကပြောခဲ့တယ်လို့အဘိဓမ္မာသဘောတရားအရာပဝတိအခါနဲ့ပရိဒဏိအခါခွဲတဲ့အခါမှာပရိဒဏိအခါဆိုတာကပရိဒဏိစိတ်ရဲ့ဥပခဏတစ်ခုလေးကိုပဲဥပခဏလေးကိုပဲပရိဒဏိကာလလို့ခေါ်လိုက်တာเนาะပရိဒဏိစိတ်ကထီရစားပြီးတော့ကျွန်တော်တို့ဟိုသုတိစိတ်ကထီထီအောင်ပေါ့ဗျာเนาะသုတိစိတ်နောက်ဆုံးပိတ်เนาะဒေဂာနီဒေတဲ့စိတ်ရဲ့ထီထီအောင်ကလားအဲ့ဒါကဟိုအဘိဓမ္မာသဘောတရားအရာပဝတိเนาะပဝတိအမိဝန်းထဲမှာနေပင်နေတော့ညာလဲပဲအဲ့ဒီဟာကိုပဝတိလို့ခေါ်တယ်ကျွန်တော်တို့တောက်တန်ဒီရာကတော့ဟိုလူသားတယောက်ဆိုရင်ကိုလာလွယ်ဆင်လာဖားပေါ့เนาะမဖားခင်ကာလကိုပရိဒဏိကာလလို့ခေါ်တာပေါ့ဗျာနော်ဖားပြီးတာကနေတည်တဲ့အချိန်ပြီးတော့ပဝတိကာလလို့ခေါ်တာနော်အဲကျွန်တော်တို့အခုကဘိဓမ္မာဟောနေတာဖြစ်တဲ့ကြောင့်ဘိဓမ္မာနီးအရာပဲပရိတန်နေစိတ်ရဲ့ဥပအခိုက်အတန့်လေးကိုပရိတန်နေအခါလို့ခေါ်ရတာပေါ့နော်ပရိတန်နေကာလပရိတန်နေအခါလို့ခေါ်ရတာအဲဒီပရိတန်နေစိတ်ရဲ့ထီကားစားပြီးတော့သုတိစိတ်ရဲ့ထီတိုင်အောင်ကပဝတိကာလနော်ပဝတိအခါဆိုပြီးတော့အဲ့လိုမျိုးပြောရတာပေါ့နော်ပရိတန်နေစိတ်ရဲ့ဥပခဏမှာကျတော့ကျွန်တော်တို့ကဝိပဿစိတ်လေးနေရာပဲပရိတန်နေစိတ်နဲ့တွေ့တဲ့ဝိပဿစိတ်လေးပေါ့ကျွန်တော်တို့လူသားဆိုရင်တော့နော်မဟာဝိပဿစိတ်ရှိပါတယ်ကတမျိုးမျိုးပေါ့ဗျာနတ်တွေဆိုရင်လည်းအဲ့လိုမျိုးတမျိုးမျိုးပေါ့နော်အဲ့ရတွေကသူနဲ့ရှင်ဖို့ရှင်ပဲနော်စိတ်စိတ်တွေတွေနဲ့ဝိပဿစိတ်တွေနဲ့ရုပ်တွေကိုကျေစုပြုတာပေါ့အဲ့ကြတော့ကျွန်တော်တို့ဒါကကုသိုလ်ကိုเนาะ3ချက်ကုသိုလ်မှာ3ချက်အကုသိုလ်မှာ3ချက်အပြာကတာမှာတစ်ချက်ဆိုပြီးတော့9ချက်ရတယ်ပေါ့ဘာမေ့စေတော့ဟိုဆရာတော်ဦးလောကရဲ့စာပေအမှတ်စဉ်5ရဲ့စာမျက်နှာ21ကိုကြည့်လိုက်မယ်စာမျက်နှာ21စာမျက်နှာ21ပါဠိတော်ဆိုပုံဆိုတာတွေ့လာဗျာဘာမေ့စေတော့ဟုတ်ကဲ့အဲ့ဒီမှာဟေတု၌တဲ့ကုသလာဟေတုအကုသလာဟေတုဝိပါကယာကတာကရိယာယာကတာဟေတုပြိတာတဲ့ကနေဝိပါကယာကတာဟေတုလို့ဆိုပါဒါကျွန်တော်ခုနဆိုခဲ့ပြီသားနောက်တကဇာနာတို့မေဃတို့၌ကနှစ်ပုံးလင်ဖြစ်၍နော်ဗာလင်လေးဗျာနှစ်ပုံးလင်ဖြစ်၍ကုသလာနိဇာနံဃာနိန
นาะไอ้โหลนั้นမျိုးสู่ว่ะเด้เนาะกุตละนี้ฌานิงกานี่วิภากาปยากตานี่กิริยาปยากตานี่ฌานิงกานี่มัคคิงกานี่อะตรงบ่เนาะกุตละนี้ฌานิงกานี่เนาะกุตละนี้มัคคิงกานี่โหลสู่ว่ะเด้เนาะだจังโหเราနောက်တခါနောက်ဒီပြင်ဟာဇာနာတို့မက်ကတော့သူတို့ကတော့လိမ်မတူတဲ့အတွက်ကြောင့်ကုသလောဓမ္မောမဟုတ်တော့ပဲနဲ့ကုသလာဟေတုမဟုတ်တော့ပဲနဲ့ကုသလာနီဇာနေငါနီเนาะဒီချက်ကိုနှိပြပြီးတော့ပြတာပါเนาะကုသလာနီဇာနေငါနီနောက်အိုင်မနောက်ကုသလာနီမက်ခင်ငါနီเนาะအထုမယံမှာတဲ့ဒီပရိမာဇောများတာဒီပရိတန်တွေကမရဆိုကြောင့်အဲပရိသန်လေးဒီမရဆိုပြီးတော့ပြောတာဒါနော်ပရိသန်လေးကလည်းဝိပါကရာကတာဆိုတာဆိုစရာမလိုဘူးပေါ့အဲလိုသူကဇောတွေကြီးတယ်ဖြစ်တဲ့အတွက်ကြောင့်တဲ့ပရိသန်လေးအခိုက်အတန့်မှာပရိသန်လေးအခိုက်အတန့်မှာမရတော့ပါဘူးဒါမှမဟုတ်အဲ့ဒီတစ်ခုဆိုစရာမလိုတော့ဘူးပေါ့ဗျာနော်အဲ့ကြကျွန်တော်တို့ကအခုဒီကုသိုလ်လေးကုသိုလ်တောင်းချက်ကိုအခုဟေတုဆိုခဲ့ပြီနော်ဇာနာဆိုရင်နော်ဒီကုသလာဟေတုဆိုတဲ့နေရာမှာဘာဖြစ်ရမလဲဗျာကုသလာနီဇာနင်္ဂါနီကုသလာနေဇာနေငါနေဟုတ်တယ်ကုသလာနေဇာနေငါနေနော်ဒီနေရာမှာပေါ့ဗျာနော်ကုသလာဟေတုဆိုတဲ့နေရာမှာ तू ကနှစ်ပုံးနေဖြစ်တဲ့ကြောင့်ကုသလာနေဇာနေငါနေဒါလေးပဲကြောင်းလာမှာပြန်တဲ့ဟာတွေကအတူတူပဲနော်ဒီမှာဇာနာပြည့်စည်နာပြည့်စည်ရောလေးထည့်အောင်လေနော်ကုသလောဓမ္မောကုသလတဓမ္မတာဇာနာပြည့်စည်နာပြည့်စည်ရောနေရာမှာနှစ်ပုံးနေတဲ့ကြောင့်ကုသလာနေဇာနေငါနေဒါကတ္တပတ်ပေါ့နော်နံပယုတ်တကနံခန္ဓာနံဇာနာပြည့်စည်နာပြည့်စည်ရောနော်နောက်တစ်ခါကုသလောဓမ္မောအပြာကတ္တဓမ္မတာဇာနာပြည့်စည်နာပြည့်စည်ရောကုသလာနေဇာနေငါနေနော်နှစ်ပုံးနေနော်ပြဒမုဒ္ဒနာနံရူပနံဇာနာပစ္စေနာပစ္စေယောသတ္တကကုသလောဓမ္မောကုသလတ္တသာအပြာကတ္တသာဓမ္မတာဇာနာပစ္စေနာပစ္စေယောနော်ကုသလာနိဇာနေင္ကာနိတံပြုတ်တကနံခန္ဓာနံစိတ္တသမုဋ္ဌာနာနိသရူပနံဇာနာပစ္စေနာပစ္စေယောနော်အဲ့ဒါဆိုရင်ကုသိုလ်သုံးချက်နေရာမှာဖေတုအစာဇာနာလေးထည့်ပြီးတော့ဘာမျိုးစေတို့အားလုံးပူဇော်လိုက်ရအောင်ကုသလောဓမ္မောဖြည်းဖြည်းလေးbuddhalo dhammo adda dana pissayena pissayo yo kudalani sanengani tanpyuddhakana khandana dana pissayena pissayo kudalo dhammo abhyagadatta dhammata သာနာပိစေနာပိစေယောဇာနာနိဇာနိဇာနင်္ဂာနိစိတ္တသမုဋ္ဌာနာနရူပနံသာနာပိစေနာပိစေယောပိစေယောကုသလောဓမ္မောမောကုသလတ္တသာအတ္တအပြာကတ္တသာဓမ္မတ္တฌานาปิสยินาปิสยโยกุตละนิกุตละนิฌานังกานิวาทิตัมปยุตตกานังขันธานังนาสิทธะตมุฏฐานานินสารูปานังฌานาปิสยินาปิสยินาปิสยโยအဲ့ဒါဆိုရင်ကျွန်တော်တို့ကကုသိုလ်ဘက်မှာ3ပစ္စည်း3သင်္ချာ3ခုပေါ့ဗျာเนาะ3ခုရတယ်အဲ့လိုပဲအကုသိုလ်နေရာမှာလည်းเนาะသင်္ချာ3ခုအကုသလောအကုသလတ္တအဲ့ဒီဟာလေးလည်းဖြည်းဖြည်းချင်းပူဇော်ကြည့်ရအောင်အကုသလောဓမ္မောဓမ္မောအကုသလတ္တဓမ္မတ္တဒါနာပစ္စေနာပစ္စယောအဂုတလာနိဇာနင်္ဂာနိအာနိသံပယုတ်တကနံခန္ဓာနံအနာနာဇာနာပိစေနာပိစေယောအဂုတလောဓမ္မောမောအပြာကတ္တဓမ္မတာဇာနာပိစေနာပိစေယောအဂုတလာနိဇာနင်္ဂာနိသံပယုတ်တကနံခန္ဓာနံစေတနာအစေတသမုဌာနာနိစ္စရူပနံဇာနာပိစိနာပိစိယောသံယုတ်တကနာဘုံစေတသမုဌာနာနိစ္စရူပနံအထကဟိုဘက်ကအာကုအာကုဗျာ
Abu the Lord and more. The more. Abu the Labasa, Abyagada Basa, and Mata. Sana, Pisayina, Pisayo. Abu the Lani, Sanangani. Tambio the Gana, Kandana. Mida, Motana, Nisla, Rubana. Sana, Pisayina, Pisayo. Okay, Daga, you know, Sana ma Abu the law, Abu the la, Yagada, Sude, Abu do never did it, don't jibble. Adaga, Yagado, Yagada, now we were Gria Sude, Yagada, or Yano. I don't know, we were Yagadani, Gria, Yagadani, so we do a pitamabono. Yagado, demo, Yagada, Alan Guyodime, Yagado, demo, Yagada, demada, Sana, Pisina, Piseo. We paga yagadani, Kariya yagadani, Sanangani. Dambayo dagana, Kandana, Saita Tamotana, Ninsa Rubana, Sana Pisayina, Pisayo. Padida dekani, we paga yagadani, Sanangani. Dambayo dagana, Kandana, Kadadasa Rubana. ตานาปิสิยนาปิสิยโอเคป่ะไอ้จ้ะတော့กุตุเนี่ยคนละนองอ่ะโหนบုံးเหลิงฌานะတို့แมกะတို့อ่ะนบုံးเหลิงတိတိကြောင်းกุตุลานี้ฌานငါนี้นะกุตุลานี้แมกင်ငါนี้ไอ้လိုမျိုးဖြစ်နေတာ လုံးဝတူတဲ့အဓိပတိတို့ကံမတို့အာဟာရတို့အိန္ဒိယတို့အရင်ပြန်ပြီးတော့ပူဇော်ကြည့်ရအောင်ဒီကုသလောဓမ္မကုသလသဓမ္မတာဟေတုပစ္စေနာပစ္စယောဆိုတဲ့နေရာမှာဓိပတိပစ္စည်းဆိုရင်အဓိပတိပစ္စေနာပစ္စယောလေးပဲထည့်ပြုံးမယ်เนาะဟေတုပစ္စည်းမှာကုသိုလ်ဟိတ်ကနေပြီးတော့သူနဲ့ရှင်မောရှင်မဲဆက်စပ်တဲ့တိတ်တွေကုသိုလ်ဆက်စပ်တဲ့တိတ်ကိုကျေးဇူးပြုသလိုအဓိပတိပစ္စည်းမှာလည်းအဓိပတိပစ္စည်
ซีเนี่ยเจตุပြုတာကိုပြောနေတာပေါ့အဲ့ကြတော့ကုသလောဓမ္မောကုသလကဓမ္မကအဓိပတိပစ္စေနာပစ္စေယောကုသလာအဓိပတိသံယုတ်တကနံခန္ဓာနံအဓိပတိပစ္စေနာပစ္စေယောဒီဟေတုဆိုတဲ့ဟိတ်နေရာမှာအဓိပတိဆိုတဲ့အဓိပတိပစ္စည်းတရားတော့ထည့်လိုက်အောင်မယ်နော်အဲ့ကြတော့အဓိပတိပစ္စည်းနဲ့ပတ်သက်လို့အဲအဲ့ဒီကုသလပရ၃ချက်လေးအားလုံးပူဇော်ကြရအောင်ကိုယ်တော်ဓမ္မောကိုယ်တော်ဓမ္မောကုသလတာဓမ္မတာအစေပတိစေနာပစ္စယောအပစ္စယောကိုယ်တော်အဓိပတိအဓိပတိဓမ္မယုတ်တဘာခန္ဓာနံခန္ဓာနံအဓိဝေဒီပစ္စေနာပစ္စယောအဲဒါနောက်တစ်ခါကိုယ်တော်ဓမ္မောဓမ္မောရာဂတ္တာရာဂတ္တာဓမ္မတာဓမ္မတာဓိပတိပစ္စေနာပစ္စယောကိုယ်တော်ဓိပတိဓိပတိပစ္စေတာဓမ္မတာဓမ္မတာဘာနံပတိပတိပစ္စေနာပစ္စယောနောက်တစ်ပါးတော့ကိုယ်တော်ဓမ္မောကိုယ်တော်ဓမ္မောကိုယ်တော်သာသာပါစသယာဂတ္တာသာဓမ္မတာအဓိပတိပစ္စေနာပစ္စယောပစ္စယောကိုယ်တော်ကိုယ်တော်အဓိပတိအဓိပတိသံယုတ်တကနံခန္ဓာနံဓမ္မနံပိဋကတနာနံသရူပနံသရူပနံပစ္စေနာပစ္စယောပစ္စယောပစ္စယောဟုတ်ကဲ့ဒါကကုသိုလ်နဲ့ပတ်သက်လို့ကုသိုလ်အကြောင်းတရားကိုအရင်ခံပြီးတော့နောက်တင်ချာ၃ချက်ပါနောက်တင်ချာ၃ချက်တင်ချာ၃ချက်တင်ချာ၃ချက်အဲ့လိုပဲအာကုသိုလ်နဲ့ပတ်သက်ပြီးတော့လည်းတင်ချာ၃ချက်ပဲအာကုသလောဓမ္မောပဲအာကုသိုလ်နဲ့ပတ်သက်ပြီးတော့ပူဇော်ကြည့်ရအောင်အာကုသလောဓမ္မောအာကုသလကဓမ္မကဓမ္မကဣပတိပစ္စေယိပတိပစ္စေယိပစ္စေယအာကုသလအဓိပတိဣပတိဓမ္မယောဂနံဓမ္မနံ
อดีตอดีตพิเศษนะพิเศษอกุตลอดีตอดีตอกุตลอดอกุตลอดนะอกุตลอดมอยากะตะนะธรรมะธรรมะพิเศษดีดีพิเศษดีพิเศษโยอกุตลาดีเบดีอกุตลาดีเบดีเสกะโรธาเมวาเนดีเบดีพิเศษนะเสอกุตลาธรรมะนะบานะนะบากะอกุตลาธรรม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 ะยาคะตะสะสะยาคะตะสะอดีปดีเอดีนะอดีปดีปิเสยอาภูตลาอดีปดีอดีปดีตัญญกะกานะตะนะตะจะตะมุฑานะนะตะรูปานะสะรูปานะอดีปดีปิเสยนะปิเสยอตัญญกะกานะขะนะนะอดีปดีปิเสยนะปิเสยตะตะมุฑานะนะสะรูปานะอดีปดีปิเสยนะปิเสยอตุปิโนนะอาภูตุเนปะตะโล3เจปิเสยนะနော်အာဟုတုနဲ့ပတ်သက်လို့သုံးချက်ရာဂရနဲ့ပတ်သက်လို့နော်တစ်ချက်တည်းရှိတဲ့အခါမှာတဲ့ကျွန်တော်တို့အဲ့မှာမှတ်ချက်မှာကျွန်တော်ကရေးထားတာကအဓိပတိမှာတဲ့ဇောတွေပဲဖြစ်တဲ့အတွဲကြောင့်ပဋိသင်တွေမရပါဘူးဒါမို့ဒီပဋိသင်တွေကနေဆိုတဲ့ပါဠိကိုသူကဆိုစရာမလိုတော့ဘူးပဋိသင်တွေအခိုက်အတန့်မှာသူကမရတာဖြစ်တဲ့အတွဲကြောင့်ဒီကပိုးဒီအခိုက်အတန့်လေးဒီပါဠိတွေပဲပူဇော်အောင်ပေါ့နော်အဗျာဂတောဓမ္မောအဗျာဂတသဓမ္မတာအဓိပတိသေနာပစ္စေယောဝိပါကအဗျာဂတာကရိယာအဗျာဂတာအဓိပတိသံယုတ်တကနာခန္ဓာနံစေတသမုဌာနာနေသရူပနံအဓိပတိပစ္စေနာပစ္စေယောဒီပိုးဒီအခါတစ်မျိုးတည်းတစ်မျိုးတည်းပဲပြီးတော့တယ်နော်ပဋိသင်္ဍေခါမှာသူကဇောတိဖြစ်တဲ့ကြောင်းနဲ့မပေးပါဘူးအကြတော့ကျွန်တော်တို့ပူဇော်လိုက်မယ်အပြာကတော်အပြာကတတာအပြာကတော်မယ်အပြာကတော်ဓမ္မောအပြာကတတာအပြာကတော်ဓမ္မောအပြာကတော်ဓမ္မောတတိပစ္စေနာပစ္စေယောဝိပါကအပြာကတာအတ္တရာအပြာကတာအတ္တပစ္စေယောအတ္တပယုတ်တကနံခန္ဓာနံနန္နာစေတသမုဌာနာနိသရူပနံရူပနံအဓိပတိပစ္စေယနာပစ္စေယောဝိပါကပရိယာပရိယာအပြာကတာဒီတိဒီတိကနာသမေပိတ္တပိတ္တံဒီနိပေတုပစ္စေနာပစ္စေယောဟုတ်ကဲ့အဲဥဒ္ဒေသလင်းရဲ့ line နဲ့ကြာနေရတူတယ်အဲအဲ့ဆိုရင်အဲ့လိုမျိုးတဲ့ကျွန်တော်တို့ဒါဟေတုနေရာမှာအဓိပတိပစ္စည်းဆိုရင်အဓိပတိကိုထည့်လိုက်အောင်ပဲအဲ့လိုပဲကမ္မပစ္စည်းဆိုရင်လည်းပဲเนาะကမ္မပစ္စည်းဆိုရင်လည်းဒီဟေတုနေရာမှာကမ္မထည့်လိုက်အောင်ပဲเนาะဒီအဓိကံဆိုတော့လေကမ္မကုသလောဓမ္မောကုသလတဓမ္မတာကမ္မပစ္စေနာပစ္စေယောเนาะအဲဒီမှာကျတော့ကုသလံလာကုသလစေရနာနော်ကုသလာကံမဆိုစေနာပေါ့ဗျာနော်ကုသလာစေရနာတံမြောက်တကံခန္ဓာနံကမ္မပိစေနာပစ္စယောအဲ့ဒီမှာလေကျွန်တော်တို့သမဏ22ကိုပြန်ကြည့်လိုက်အောင်ဗျာနော်စေရနာဝိတ္တသားကိုအပေါ်ဟောခြင်းအကြောင်းနဲ့ကမ္မ၌စေရနာသည်မိမိမိယာဟရိယဝတ္ထုအားလေသဟဇာတာတတိခြင်းသုညုပြုသည်ဟုသိလို့ကြောင့်ကျွန်တော်တို့ကဟောအတိဘယ်လဲမေးတယ်ပေါ့ဗျာနော်အတိဘယ်လဲမေးတယ်စေနာဝရုဒ္ဒါကိုဟောခြင်းအကြောင်းသမဏ22လေးမှာကြည့်လိုက်နော်ကမ္မ၌တဲ့စေတနာသည်မိမိမိယာဟရယဝတ္ထုအားလေသဟဇာတာတတိခြင်းသုညုပြုသည်ဟုသိစေလိုသောကြောင့်စေတနာဝတ္ထုတာဟုအဆုံးဝဲအပေါ်ထည့်ပြီးတော့ဟောရပါတယ်တဲ့နော်အဲ့ဒီဟာလေကျွန်တော်တို့ဟောအတိဘယ်ဘုရားပေါ့အတိဘယ်မေးတဲ့အခါမှာဒါလေးလည်းမေးတတ်ပါတယ်အတော်မှဆိုလေအဲ့ရည်ရည်တရားမှတ်တာပေါ့အဲ့ကျတော့သူကပြည်ရတဲ့ကလေးအဆုံးမှာတဲ့အဲ့ဒီဟာလေးကိုတိကျထပ်ပြီးတော့ဟောလိုက်သေးတယ်တဲ့အဲ့ကျတော့ဟိုကုသိုလ်စေတနာကနေပြီးတော့ကုသိုလ်စေတနာကိုအကျိုးကျေးဇူးပြုတယ်ဆိုတဲ့နေရာမှာကုသလောဓမ္မောကုသလတဓမ္မတာဟေတုပစ္စေနာပစ္စယောကုသလာစေတနာတံမြုပ်တကနံခန္ဓာနံကမ္မပစ္စေနာပစ္စယောအဲ့တော့ရမီလာပြတော်မှဆိုလို့ဟုတ်ပါပြီဟုတ်ကဲ့အဲ့လိုလေးပူဇော်ကြည့်ရအောင်
เออปุถุชนเมกุตโลธรรมโมกุตโลธรรมโมกุตนาตตะธรรมตะนะมาหิเตนะปิเสยโยกุตลาเสดนากุตลาเสดนาปะโยดกะนะนะกัมมะมาหิเตนะปิเสยโยนาตะกะกุตโลปะกะตะกุตโลธรรมโมกุตโลธรรมโมนาตะกะตะธรรมตะนะมะตะไตมะปิเสยินะปิเสยโยปิเสยโยกุตโลสีตนาสีจะสีจะธรรมโมนะรูปานะปะนะธรรมะเตยินะปิเสยโยนาตะกะนาตะกะกุตโลธรรมโมกุตโลตัสสะยะกะตะตัสสะสุปานะตะกะมะตินะปิเสโยกุตโลสะละสีระนะนะยะกะตะนะนังคะนะสิกขาธัมโมทานะเนสะสุปานะกัมมะปิเสยินะปิเสโยนะธัมเมอุตตะกานังสารานังสิกขาธัมโมทานะเนสะสุปานะกัมมะปิเสยินะโอเคဒါကကုသိုလ်နဲ့ပတ်သက်လို့သုံးချက်ပေါ့ဗျာเนาะနောက်ကုသိုလ်စေတနာကနေပြီးတော့သူနဲ့ရှင်ဘောရှင်ပြကုသိုလ်တရားတွေကိုကျေးဇူးပြုတာတစ်ချက်ကုသိုလ်စေတနာကနေပြီးတော့ကုသိုလ်စိတ်ကြောင့်ဖြစ်တဲ့ယုတ်တရားတွေနောက်တစ်ခါကုသိုလ်စေတနာကနေပြီးတော့ကုသိုလ်စိတ်နဲ့အတူဖြစ်တဲ့တံမြုပ်တဲ့ခန္ဓာတွေကိုယုတ်တရားတွေကိုကျေးဇူးပြုကြဆိုပြီးတော့သုံးချက်အဲ့လိုပဲအကုသိုလ်စေတနာကနေပြီးတော့เนาะအဲ့လေအားလုံးပူဇော်မယ်အကုသလောဓမ္မောAgudala Dhammada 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 Piseyina Piseyo Agudala Sidana Sidana Tamyutakana Dhammada Dhammada Piseyina Piseyo Piseyo Now Agudala Agudala Dhammo Agudala Dhammadaโอเคอ่ะဆိုရင်ကံမာပြီးရင်အာဟာရလေးပြန်ပြီးတော့ပူဇော်ကြပါမယ်။နောက်ဟိတုနေရာမှာကျွန်တော်တို့အာဟာရထည့်လိုက်ဖြစ်လိုက်အောင်မယ်နော်။
คูเดลออารมณ์กุศลเมคูเดลอธรรมโมธรรมะธรรมะธรรมะอาหาระปิเสนะปิเสนะปิเสโยคูเดลาอาหาระอาหาระขันธ์นันอานันเนอาหาระปิเสนะปิเสโยปิเสโยคูเดลอธรรมโมธรรมโมยาเกตตะธรรมะธรรมะอาหาระปิเสนะปิเสโยคูเดลาอาหาระเทระสมุทฐานะรูปานะอาหาระอาหาระปิเสโยอัตติยะระพุทโลธัมโมพุทโลธัมโมพุทโลตัสสะยะกะตัสสะธัมมะตะธัมมะตะอะหาระสัจจะอิติสิโยพุทโลตัสสะพุทโลอะหาระพุทโลอะหาระตัมเมตตังโยตังเมตังเนปิฏฐะตมังนะเนรูปานะอะนะอะหาระอะหาระปิเสยิโยอะหาระโยตาจยะระคุโตเนปะตะลโกอะหาระเนสาโตมิโมอะหาระปิเสยิโยနော်ဒါအကုသိုလ်နဲ့ပတ်သက်လို့၃မျိုးနော်အာဟာရပစ္စည်းမှာအကုသိုလ်အာဟာရကနေပြီးတော့ကုသိုလ်သူနဲ့ရှင်ဘောရှင်ပဲတရားတွေကိုကျေးဇူးပြုတာတစ်ချက်အဲ့လိုပဲအာကုသိုလ်လည်း၃ချက်ပေါ့နော်အာကုသိုလ်ကိုကြည့်မယ်အာကုသလောဓမ္မောဓမ္မောအကုသလောဓမ္မောအကုသလတာဓမ္မတာအာဟာရဓမ္မတာအာဟာရပစ္စယေနအကုသလအာဟာရအကုသလအာဟာရဒိဋ္ဌိကံနံအာဟာရပစ္စည်းနာအာဟာရပစ္စည်းနာအကုသလအကုသလအကုသလအာဟာရဒိဋ္ဌိကံနံယာဂတတဓမ္မယာဂတတဓမ္မအာဟာရပစ္စည်းနာအာဟာရပစ္စည်းနာအကုသလအကုသလအာဟာရစိတ္တသမုဌာနံရူပနံအာဟာရပစ္စေနအာဟာရပစ္စေယဥပနံနရူပနံအာဟာရပစ္စေနဟုတ်ကဲ့ပါကဲနောက်အကုပြသွားလိုက်အောင်ဗျာအာဟုတလောဓမ္မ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 ောသာသာအာဟုတလတာသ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 ာအကုသလာအကုသလာအာဟာရအာဟာရသမုဂါနာပြာဏကာနာသမုဂါနာစိတ်တမုဂါနာသမုဂါနာနိစ္စအာဟာရအာဟာရသစ္စာကနာပစ္စေယအာဟာရသမုဂါနာသက္ခာပြာလောင်စိတ်တမုဂါနာနိစ္စအာဟာရသမုဂါနာပစ္စေယဟုတ်ကဲ့ပါ။နောက်အပြာကတော်အပြာကတ္တအပြာကတော်ဓမ္မောညာကတောအပြာကတောဓမ္မောအပြာကတ္တဓမ္မောအာဟာရပစ္စယေပစ္စယောဓမ္မောยากะตะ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 ยากะต
ังสาริบาลังสารูปานังภาระภาระนาปิเสยนาปิเสยโยกาลิกาโรกาลิกาโรนิการาปิเสยนาปิเสยนาปิเสยโยปิเสยโยมีการใช้สวงนะอาหารอะไรเนาะลูกอะไรมา
สามนาทีเส้นนี้เส้นนี้แต่เขาก็ว่าอะไรจากกระดาษจากกระดาษจากกระดาษมาเพราะหนูอ่ะปริเดนี่ขานเนี่ยปูดีขาเว้ยหนูถ้าจะได้อาหารที่เด็ดด้วยจ้าโอ้กบลีการ์ดอาหารอิมันการ์ดการ์ดเนาะยกอาหารที่นี่เราเอริฮาเลียถ้าเกิดเรามาตระการเปลี่ยนวิโดโอ้ยกอาหารเขาเรียกมาเปลี่ยนวิโดเขาว่าไหมกูดีอะไรเปลี่ยนวิโดกูจะจำไหมยากระโดดเดมอยากระดาษเดมัดอาหารพิเศษนะพิเศษย่อเอริฮาเปลี่ยนบุกมั้ยยากระโดดเดมอยากระโดดเดมอยากระโดดเดมัดอาหารพิเศษนะพิเศษย่อพิเศษพิเศษวิบากาญาเกตาญาเกตาญาเกตาอาหาราวิบากาเดียวเดกาเดานะสิกาตะบุตานะจารุปานะปาเนอาหาราพิเศษนะพิเศษนะพิเศษโยปฏิฐานเดกะนีปฏิฐานเดกะนีวิบากะยากะตายากะตาอาหาระอาหาระเตมิยุตตะนะนะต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 ะสะอาหาระพิเศษนะพิเศษโยตะหาสะตะอาหาระมาทีละบาเวโอกบลีกะรออาหาระกะรอยกอาหาระจะมาตะปิโดไล่เมดังนั้นเนี่ยเราปัญญาวาระบาลีมาตะคายตั้งปิโดขึ้นละกว่าตัวเราเราอ่ะမျိုးအတိုင်းตั้วได้คามาตหาสาธาเนี่ยดูดาก็ดีปริตันเดกะนี่จิติอย่างป่ะเนาะอะอย่างเราเจออาหารอาหารကိုปูโซเดโลเอดิเหตุอดิปริกัมมาอาหารเอนริยะแหละอดุรุเว้ยเนาะเอนริยะแหละอดุรุเว้ยเนาะเอนริยะมาပြောတော့ကုသလောဓမ္မကုသလတဓမ္မတာအိန္ဒိယပိစေနာပိစေယောဆိုပြီးတော့ဟာဒီကုသိုလ်ဟေတုနေရာမှာနော်ဟေတုနေရာမှာကုသိုလ်အဲဒီနေရာမှာကုသလာအိန္ဒိယနော်တံပြုတ်တကနာခန္ဓာနံနော်အဲ့ဒီဟာလေးပဲနေရာမှာပေါ့နော်အဲ့ဒီမှာလဲခုနကဟောအနောက်ကအိန္ဒိယနဲ့ပတ်တယ်လို့ခုဒီတဟဇတမှာကုကုကုဖျားဆိုပြီးတော့လော်လေးပဲကျွန်တော်တို့ပူဇော်ကြည့်ရအောင်เนาะကုသလောဓမ္မောကုသလတဓမ္မတာအိန္ဒရိယပစ္စေနာပစ္စေယောကုသလာအိန္ဒရိယတဏှုတကနာခန္ဓာနာအိန္ဒရိယပစ္စေနာပစ္စေယောအဲ့အရာဒီပူဇော်မယ်ကုသလောဓမ္မောကုသလောဓမ္မောကုသလာကုသလာကုသလာဓမ္မတာတာအိန္ဒရိယပစ္စေနာပစ္စေယောကုသလာအိန္ဒရိယတံပယုတ်တကနာခန္ဓာနံခန္ဓာနံအိန္ဒရိယပစ္စေယောအိန္ဒရိယပစ္စေယောပစ္စေယောကုသလောဓမ္မောယာကတတဓမ္မတာအိန္ဒရိယပစ္စေနာပစ္စေယောကုသလာအိန္ဒရိယစိတ်တသမုဋ္ဌာနာနံရူပနံရူပနာအိန္ဒရိယပစ္စေနာပစ္စေယောနာဟာတကဥဒလောဓမ္မောကုသလောဓမ္မောဥဒလလသာဥဒလလသာယာကတနာသာဓမ္မတာသမတာအိန္ဒိယပစ္စည်းနာပစ္စယောဥဒလအိန္ဒိယဥဒလအိန္ဒိယသံယုတ်တကနာခန္ဓာနံသိတာသမုဋ္ဌာနာသိတာသမုဋ္ဌာနာနိစ္စရူပနံရူပနံအိန္ဒိယပစ္စေနာအိန္ဒိယပစ္စေနာညောအကဒါကညောတို့ကုသိုလ်နဲ့ပတ်သက်လို့၃ချက်ပေါ့နော်အာကုသိုလ်နဲ့ပတ်သက်လို့၃ချက်ကလည်းဒီတိုင်းပဲအာကုသလောဓမ္မောအာကုသလတာဓမ္မတာဣန္ဒရိယပစ္စေနာပစ္စယောအဲ့ဒါအားလုံးပူဇော်မယ်အာကုသလောဓမ္မောအာကုသလတာဓမ္မတာဣန္ဒရိယပစ္စေနာပစ္စယောအာကုသလအာကုသလဣန္ဒရိယအင်းနေတံဃာနံခန္ဓာနံခန္ဓာနံအိန္ဒိယပစ္စည်းယပစ္စည်းယ
อาคุตโลธัมโมยากะตะตาธัมมะตะอินทริยปิสิณะปิสิโยอาคุตละอินทริยอาคุตละอินทริยสังฆปานังสังฆานังอินทริยปิสิณะปิสิโยโอเคนะแต่ก็อากุเปียเนาะอากุตโลธัมโมอากุตละสาสะอภยกตะตาสะธัมมะตะอินทริยปิสิณะอินทริยปิสิอากุตละอินทริยอากุตละตัมปยุตตกานังขันธานังวิยาตัมปยุตตกานังสิทธะตมุฏฐานานิสสารูปานังอินทริยปิสสีนาปิสสโยตมุฏฐานานิสสารูปานังนะตัมเมยากะโรอภยกตะตะยากะโรยากะตะตะมาเนสิทธะเมเนาะตะหะสาตะอินทริยมาดิปิตันนิอคาติยอมเมနောက်ကဟိုစက်ခုတွေတောတာတွေကာနာတွေဇင်ဝါတွေကြတော့ကျွန်တော်ဝုထုကန်ဆိုင်ရာဖြစ်သွားပြီပေါ့နော်အဲဒါနောက်မှတစ်ပိုင်းလာလိမ့်မယ်ပရသဟဇာတာအိန္ဒိယဆိုတော့ဒီနှစ်ခုလေးပဲနော်ယာကတောဓမ္မောယာကတတဓမ္မတာအိန္ဒိယပိစိယနာပိစိယောဓမ္မောယာကတတဓမ္မတာယာကတောဓမ္မောยากะตะตะธัมมะตะอินทริยะปิสีนะปิสีนะยากะตะตะธัมมะตะอินทริยะวิมาฆายากะตะกิริยายากะตะอินทริยะปิสีนะปิสีนะตัมมยุตตกานังขันธานังสิทธะตมุฏฐานานิสสารูปานังอินทริยะปิสีนะปิสีโยปฏิตันเอกเนวิภากาภากตะปิกริยาตัมปยุตตกานังขันธานังตัมปยุตตกานังกตัตตาสารูปานังกตัตตาสารูปานังอินทริยปิสิณะปิสิโยโอเคဒီတော့ပါပဲသဟဇာတအငယ်မှာเออเราไปคนละสกุลนี้ยังปัญญาสรว่าก็จะวุฒุดิต่อไปมาตั้วได้มั้ยป่ะเนาะคือว่าตะหะสาตะอังเกเนี่ยปะแต่รู้ทําไม่สิรู้คู่ปรมาอุโซเหตุเหตุเนี่ยตบอดยาดูดาก็อธิปริเลยอารมณ์อธิปริเลยจนเราบาเว้กล้วยมาส่วนปริตันเนี่ยคาไม่ยาดาเว้ชื่อดิเนาะกามกามมาบาดูเลยส่วนเจตนาวุฒุตะส่วนเนี่ยตะคูนี้เว้ปูพี่တော့နောက်ဆုံးใบมาปูโจยาได้ป่ะเนาะအရကအာဟာရဆိုရင်လုံးဝအတူတူပဲအိန္ဒိယလည်းလုံးဝအတူတူပဲပေါ့နောက်ပထမဆုံးခဲ့တဲ့ဇာနာနဲ့မေဃကြတော့တဲ့နှစ်ပုံးလင်းဖြစ်တဲ့ကြောင့်နောက်ကုသလာနိဇာနေငါနိအဲ့ဒီပုံစံမျိုးဝိပါကပြာကတာနိကရိယာပြာကတာနိဇာနေငါနိမေဃငါနိဆိုပြီးတော့နှစ်ပုံးလင်းဖြစ်တဲ့ကြောင့်အဲ့ဒီနှစ်ပစ္စည်းပဲသို့ပုံစုံလေးတစ်မျိုးပွဲသွားတယ်ပေါ့နော်ပြန်တဲ့ပစ္စည်းတွေကတော့ကျွန်တော်တို့ခုနပစ္စည်းတွေမှာဟေတုအဓိပတိကမ္မအာဟာရအိန္ဒိယကြတော့เนาะအကျန်တဲ့ဟေတုအတိုင်းပဲဟေတုနေရာမှာအဓိပတိထည့်ုံလေးပဲထူခြားတယ်ပေါ့เนาะအခုအကြတော့ခုနကပြီးခဲ့တဲ့ကျွန်တော်တို့ဒါနနဲ့မေဃလေးပြန်ပြီးတော့ပူဇော်ကြည့်အောင်เนาะကုသလောဓမ္မကုသလတ္တဓမ္မတာဇာနာပိစေနာပိစေယောဒီမှာဒီပုံစံကျွန်တော်ကုသလာနိဇာနေငါနိတံမြုတ်တကနံခန္ဓာနံဇာနာပိစေနာပစ္စယောဟဲ့လားဗျာနှစ်ပုံးလေးဖြစ်တဲ့ကြောင့်အဲ့ဟာလေးအလုံးပြန်ပူဇော်မယ်ကုသလောဓမ္မောကုသလတ္တဓမ္မတာဇာနာပစ္စယနာပစ္စယောကုသလောဓမ္မောကုသလတ္တဓမ္မတာကုသလောဓမ္မောဇာနာကုသလတ္တဓမ္မတာဇာနာကုသလောပစ္စယောကုသလာနိဇာနေငါနိကုသလာနိဇာနေငါနိသံယုတ်တကနံခန္ဓာနံဇာနာပစ္စယောပစ္စယောနောက်တစ်ပါးကကုသလောဓမ္မော
สานาเนี่ยเมฆาก็ณบ้องเนี่ยဖြစ်တယ်အဲ့ကြောင့်ねနောက်အဲ့လိုမျိုးညတို့ဟိုကုသိုလ်ရဲ့ဟွာလေးတွေကိုဥပ္ပယလေးတွေကိုပြောင်းပြီးတော့ပူဇော်ရတာပေါ့နော်အဲအဲ့ဆိုရင်ခုနကတော့ဇာနာအတိုင်းပဲမဃလည်းကုသလာနီမဃင်္ဂာနီပေါ့နော်နောက်ကုသလာနီမဃင်္ဂာနီအာကုသလာနီမဃင်္ဂာနီအဲ့အရာလေးဖြည်းဖြည်းပူဇော်လိုက်အောင်အဲ့
นาะอกุตโลกุตโลจำเนาะกุตโลเดโมกุตละตะธรรมตะเมฆะปิเสยกุตโลธรรมะนะธรรมตะเมฆะปิเสยนะเมฆะปิเสยนะปิเสยโยกุตโลนิมะเกงกาลิกุตโลนิมะเกงกาลิสัมปยุตตะกานังขันธานังเมฆะปิเสยนะปิเสยโยนะนะเมตตาปิสุยนะโอดะโลธัมโมธัมโมดะกะตะตะธัมมะตะดะกะตะตะธัมมะตะเมฆะปิสุยนะปิสุยโยโคดะลานิเมฆิกานิเมฆิกานิสัยดะธัมโมธานะนะรูปานังรูปานังเมฆะปิสุยนะปิสุยโยเตโยกุตโลธัมโมธัมโมกุตละตะสะสะละตะธัมมะยะกะตะตะสะธัมมะตะเมฆะปิสีนะปิเสโยกะติสีนะปิเสโยกุตละนิเมฆังกาณิเอกังคานะตัมปยุตตะกานะขันธานะตัมปยุตตะกานะสัจจะตมุฏฐานะสัจจะตมุฏฐานะรูปานะขันธานิสสะรูปานะเมฆะปิสีนะปิเสโยเออะกุตุอะกุตโลธัมโมอกุตละตะธัมมะตะเมฆะปิสีนะปิเสโยเมฆะธัมมะตะเมฆะปิสีนะปิเสโยอกุตละนิเมฆังกาณิเมฆะเมฆังกาณิตัมปยุตตะกานะขันธานะกาณิตัมปยุตตะกานะเมฆะปิสีเมฆะปิสีนะปิเสโยอกุตโลธัมโมยะกะตะตะธัมมะตะเมฆะปิเสยเมฆะปิสีนะปิเสโยปิเสโยเมฆะปิสีนะปิเสโยอกุตลานิเมฆังกาณิเมฆังกาณิสัจจะตมุฏฐานะรูปานะตมุฏฐานะรูปานะเมฆะปิสีนะปิเสโยNow, Agudu, Agudu, Jagadada. Agudu, Lord, Dhammo. Lord, Dhammo. Agudu, Lada, Agudu, Lada, Sa. Jagadada, Sa, Dhammada. Jagadada, Sa, Dhammada. Mega Pisina, Pisayo. Mega Pisina, Pisayo. Agudu, Lani. Agudu, Lani. Mega Ngani. Mega Ngani.ตัมปยุตตะกานะขันธานะสัจจะตมุฏฐานะนิสสะรูปานะสัจจะนะเมฆะปิสานะปิเสโยปิเสโยนะนะสัมปเจอภยาเกโตธัมโมยะกะโตธัมโมยะกะตะตะธัมมะตะธัมมะตะเมฆะปิสีนะปิเสโยนะปิเสโยวิบากาญาติตานิญาติตานิญาติตานิเมฆังกาณิกาณิกาณิตัมปยุตตะกานะขันธานะขันธานะสัจจะตมุฏฐานะนิสสะรูปานะรูปานะเมฆะปิสีนะปิเสโยปฏิตันเดคะเนปฏิตันเดคะเนปะกาปิรากะตะนะกะตานิเมฆังกาณิเมฆังกาณิตัมปยุตตะกานะตัมปยุตตะกานะกะตะตาสะตัตตะสะรูปานะเมฆะปิสีนะปิเสยินะปิเสโยโอเคว่าธรรมมิสินะอะဆိုရင်တော့ဒီဟောမှာတဟဇာတအငယ်ခொနယ်ပစ္စည်းမှာเนาะခொနယ်ပစ္စည်းမှာဟေတုပစ္စည်းရတယ်ဆိုရင်ကျန်တဲ့အဓိပတိရဲ့ကမ္မရဲ့အာဟာရရဲ့အိန္ဒိယရဲ့ကအဲ့ဟေတုနဲ့ပုံစံအတူတူပါပဲအဲ့အဓိကအပြင်တော့အဓိပတိမှာဒေါရေသာဖြစ်တဲ့အတွဲကြောင့်နဲ့ပရိသန်ကြီးအခိုက်အတန့်မရတာဖြစ်တဲ့ကြောင့်ပရိသန်တက္ကဏီဆိုတဲ့တော့အပြာကတော့အပြာကတ္တမှာအဲ့ဒီပါဠိလေးဆိုရမလို့ပါဘူးဒီပါဠိလေးပေါ့နော်ပရိသန်တက္ကဏီဘာကရာကကျွေးရာကတ္တအဓိပတိဆိုတာလေးပါတရားမလို့ပါဘူးတဲ့
นาะอะแล้วก็กามปิติมาจ้ะรอสิรณาวุฒุตะဆိုပြီးတော့ตัวสิรณาก็มีมีญาหริยวุฒุကိုလည်းတဟရတတိပြင်ကျေးဇူးပြုရဲ့ဆိုတဲ့သဘောတရားမျိုးသိတယ်ဆိုတဲ့ကြောင့်တယ်စိရณาဒီဒီအောက်မှာဒီအဆုံးလေးမှာကျတော့ရူပကရတတာရူပနာဟိရုပစ္စနာပစ္စယေနောက်မှာစိရณาဝုထုတ္တဆိုပြီးတော့အဲဒီပါဠိတစ်ခုထပ်ပြီးတော့အဖို့ဟောပါတယ်ကျန်တဲ့ဟာတွေကတော့ဒီဟေတုအတိုင်းပဲအလုံးအတူတူပါပဲနောက်တော့ကဇာနာနဲ့မေဃကြတော့နှစ်ပုံးလေးဖြစ်နေတာဖြစ်တဲ့အတွက်ကြောင့်ဒီအကုဒလောတို့ကုဒလောတို့ဆိုတဲ့နေရာမှာကုဒလာနိအကုဒလာနိဇာနေငါးလေးဆိုပြီးတော့ဆောက်ပါတယ်နောက်ဗျာကရဏနေရာမှာလည်းဝိပါကဗျာကတာနိကရိယာဗျာကတာနိဇာနေငါနိမကင်ငါနိဆိုပြီးတော့အဲ့ဒီနှစ်ပုံးလေးဖြစ်တဲ့အတွက်ကြောင့်နှစ်ပုံးလေးအတိုင်းပါဠိတော်ကိုရုပ်ဖတ်ပူဇော်ရုပ်ဖတ်ပူဇော်ရပါတယ်ဒါကြောင့်မို့အခုပါဠိတော်သဟဇာတအငယ်ခုနှစ်ပစ္စည်းဟာအဓိကအပြင်တော့ဟေတုပစ္စည်းရရင်အလုံးပူဇော်လို့ရပါတယ်ဟေတုပစ္စည်းဆိုတဲ့နေမှာမှာလည်းပဲဒီပညာဝါဒနော်သာသနာငယ်ဒီဇာတ်လေးကြည့်ပြီးတော့ပါဠိတော်တစ်ခေါက်ဖတ်ပူဇော်ပြီးပြီဆိုရင်ဒီကြိုက်ပြီးပြီးတော့ပူဇော်ရင်လည်းရပါတယ်ပူဇော်ရင်ပူဇော်ရင်လည်းပဲဒီမှာမစလို့အလို့ရတော့ပါလိမ့်မယ်เนาะအလို့ရပြီဆိုရင်ဟေတုပစ္စည်းကိုပဲနှစ်ခေါက်သုံးခေါက်လောက်ပူဇော်လိုက်เนาะကုသလောဓမ္မကုသလသဓမ္မတာဟေတုပစ္စေနပစ္စယောကုသလာဟေတုသမ္ပုဒ္ဒကနာခန္ဓာနာဟေတုပစ္စေနပစ္စယောအဲကုသိုလ်ဆိုတဲ့နေရာမှာအဓိပတိတဲ့เนาะကုသလောဓမ္မကုသလသဓမ္မတာအဓိပတိပစ္စေနပစ္စယောကုသလာအဓိပတိသမ္ပုဒ္ဒကနာခန္ဓာနာအဓိပတိပစ္စေနပစ္စယောအဲလိုလိုသောကမ္မဆိုရင်ကုသလောဓမ္မကုသလဓမ္မတာကမ္မပစ္စေနပစ္စယောသာကုသလစေတနာနော်သံယုတ်တကနာခန္ဓာနာကမ္မပစ္စေနပစ္စယောအဲ့လိုလေးပဲနော်အာဟာရအိန္ဒိယနော်အဲ့ဒီရောအလုံးကအတူတူပါပဲအဲခုနပြောခဲ့တဲ့ဇာနာနဲ့မေဃဆိုရင်နော်ကုသလာနိဇာနေငါနိဖြစ်သွားမယ်ကုသလာနိမေဃငါနိဖြစ်သွားပါလိမ့်မယ်ဝိပါကဗျာကတာနိကရိယာဗျာကတာနိဇာနေငါနိမေဃငါနိဆိုပြီးတော့တပုံးနေပြည့်တယ်ရောဖြစ်သွားပါလိမ့်မယ်ဒီမှာပြိတ္တန်ရဲ့အခါမှာအဓိပတိနာကအညာလို့ကမရဘူးဆိုတဲ့အတရားအကြောင်းလေးနဲ့နော်ဇောတွေဖြစ်တဲ့ကြောင့်အဓိပတိပစ္စည်းဟာပြိတ္တန်ရဲ့အခိုက်အတန့်မှာမရပါဘူးတဲ့ဒါနောက်ကမ္မစေတနာကြတော့စေနာကသာသနာကမ္မတတိပြင်ဟရိယဝုဒ္ဓကိုပြည့်စုံပြည့်တယ်ဆိုကြောင့်ပြည့်စုံတယ်နော်အဲစေနာဝုဒ္ဓတာဆိုတဲ့ဒီစေနာကမ္မပစ္စည်းမှာအထူးထည့်ပြီးတော့ခေါ်ရပါတယ်ဒါဆိုရင်ကျွန်တော်ဒီမှာအသေးပဲအားဖြင့်နှစ်ချက်ပါတယ်ပေါ့နော်အဓိပတိပစ္စည်းဟာပြိတ္တန်ရဲ့အခါမှာမရခြင်းအကြောင်းတရားလေးနဲ့စေတနာဝုထုတ္တလို့ပြကြထပ်ပြီးတော့ဟောရခြင်းရဲ့အကြောင်းတရားဆိုတဲ့၄ပဲမှတ်ချက်ဒီနေရာမှာပေါသွားပါပြီ။ကဲဒီနေ့တော့ဒီလောက်နဲ့ပဲမမေစီတို့နားကြပါလို့နောက်ပါကြမှာပြန်လဲပြန်ဆောင်ကြပါလို့ကဲပရဒနာစီရင်တဲ့သူနဲ့အားလုံးပြည့်စုံကြပါမယ်။ဘုရားဘုရားသာသနာ့ဤရန်တိဋ္ဌတုဘုရားဘုရားသာသနာ့See you then.